ကသပြုတ်မေးစီစဉ်ကနေဒါရိုက်ထုတ်လို့တင်ဆက်ပေးနေရဖြစ်ပါတယ်ရှင်။အခုဒါဆိုတော့ဆရာကလည်းရောက်နေပြီဆိုတော့ဗီရင်ပညာရက်ထဲကမှဒီနေ့မှဆိုလို့ရှိရင်ကိုယ့်ရဲ့မွေးရက်လေးနဲ့ပတ်သက်ပြီးတော့ဆရာနဲ့ဆွေးနွေးပြီးတော့တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဒီတော့လူတယောက်အနေနဲ့မွေးဖွားလာခဲ့ပြီဆိုလို့ရှိရင်ဒါမွေးရက်ကတော့မပါမဖြစ်ပဲတယ်နော်။ဟိုဒါကနန်းနေအရာတော့ပါရမယ်။ဒါပေမဲ့အဲ့လိုမျိုးပါတဲ့ကိုယ့်ရဲ့မွေးရက်ကကိုယ့်ရဲ့ကံကြမ္မာအတွက်ဘယ်လိုမျိုးတယောက်မှုတွေရှိလဲဆိုတာအားလုံးလေးသိချင်နေကြမယ်လို့ထင်ပါတယ်ရှင်။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ပါဆရာ။အဲ့တော့ပထမဆုံးအနေနဲ့ပဲဆရာရေဒီနေ့ဟောသွားမယ့်ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ပေါ့နော်။ဒါဆရာအနေနဲ့ဘယ်လိုအဓိကပေါ့နော်ဘယ်လိုကဆင်းသက်လာတယ်ဒီမွေးရက်ကနေပေါ့နော်ဘယ်လိုပညာနဲ့ဟောသွားမလဲဆိုတာအနေနဲ့ပတ်သက်ပြီးတော့ပဲရှင်းပြပေးပါရှင်။ဟုတ်ကဲ့ပါ။ကနန်းပြည်တင်တင်ချာကိုအဓိကအခြေခံပါလေခင်ဗျာ။ဒါနျူမယ်လော်ဒရီလို့လည်းခေါ်တယ်ဂျစ်ဆီဟော့ဂင်းလို့လည်းခေါ်တယ်။ကနန်းပြည်တင်ကိုအခြေခံပြီးတော့မွေးရက်တွေကနေပြီးတော့အခြေခံပြီးကျွန်တော်တို့ဒီနေ့မှာဟောပြောပေးမှာဖြစ်ပါတယ်ခင်ဗျာ။နော်။ကနန်းကတော့အလုံးတက်ကနေပြီးတော့ကိုကနန်းတွေရှိပါတယ်ခင်ဗျာ။ဒီကနန်းသမားဆိုလို့ရှိရင်တော့တရက်ကဲ၁၀ရက်ကဲ၁၉ရက်ကဲပေါ့မွေးဖွားတဲ့လူတွေကအကျုံးဝင်ပါလေဒီကနန်းသမားအုပ်စုထဲမှာအကျုံးဝင်တာပေါ့နော်ကနန်းစုစုပေါင်းတရက်တရက်ပုပ်ကိုပေါင်းလိုက်ရင်ပေါ့ပေါင်းချင်းတရက်တဲ့ဟာတွေကဒီကနန်းသမားအုပ်စုထဲမှာအကျုံးဝင်သွားတယ်တမီးဟုတ်ကဲ့အဲ့ဆိုနှစ်ကနေပြီးတော့နောက်ထပ်၉ခုလည်းအဲ့လိုမျိုးပဲပေါ့နော်ပေါင်းလို့ရတယ်ပေါင်းချင်းပေါ့တမီးနှစ်ဆိုတော့၂ရက်7ရက်20ရက်ပေါ့အဲ့လိုမျိုးပေါ့နော်အလုံးပေါင်းလိုက်လို့ရှင်တူတယ်啊တလုံးနဲ့ဖြစ်နေဟုတ်တလုံးနဲ့23ဆိုရင်3နှစ်နှစ်နဲ့ပေါင်းအားကဲ့ပေါ့နော်ငားကနေတော့ပေါ့နော်အဲ့လိုတတ်မှတ်မှာပေါ့ဟုတ်ကဲ့ဒီတော့အဲလူတယောက်ရဲ့ဒီလိုကုံမွေးလာတဲ့မွေးရပေါ့နော်ဆရာသူရဲ့ဘဝမှာဘလောက်တိုင်းတာဒီလွှမ်းမိုးမှုရှိလဲဟိုဘလောက်တိုင်းတာဒီဒါအကျိုးသက်ရောက်မှုရှိလဲဆိုတာလည်းသိချင်ပါဟုတ်ကဲ့ပါကျွန်တော်တက္ကနန်ကနေစပြီးတော့ပြောမယ်ဟုတ်ကဲ့ပါဟုတ်ပါဘူးအဲ့တော့တက္ကနန်သမားတွေရဲ့စိတ်နေသဘောတရားလေးတွေကိုအရင်ဆုံးပြောပြပေးမယ်အဲ့တော့တက္ကနသမားတွေရဲ့စိတ်နေတဘာဝလေးရပါလေဖြစ်တယ်လေဆိုလို့ချင်းသူတို့ဘဝမှာတီထွင်တတ်တယ်ဖန်တီးတတ်တယ်ဘာဆိုသူတို့ကကြံစားပြီးပေါ်မှာလှုပ်တတ်တယ်ဟုတ်အဲ့တော့သူတို့ကအများတန်းတွေးခေါ်နေရတဲ့အတွက်သူတို့ကတတိပုပ္ပလာပဲနေတတ်တယ်တက္ကနသမားတွေနော်ပါလားတက္ကနမပါဘူးမပါဘူးဆိုလည်းမပါအဲ့တော့တကယ်လို့ပေါ့နော်တက္ကနသမားတွေတဲကမှဒီလိုဝန်တန်းနေလှုပ်ခဲ့မယ်ဆိုရင်ယာတူးကြီးတွေရတတ်တယ်သူတို့ဘဝမှာဩနော်ယာတူးကြီးတွေရတတ်တယ်ဟုတ်ပြီးတော့သူတို့ကစိတ်အယမ်းမြန်တယ်ပြီးတော့တိမခံတတ်ဘူးဟုတ်သူတို့อ่ะเนาะစိတ်မြန်လက်မြန်လှုပ်တတ်တာဗောเนาะနောက်ပြီးတော့တက္ကနန်းဖြစ်တဲ့အတွက်သူတို့ဘဝမှာဥဆောင်မှုပဲလိုချင်တယ်ဘာတော့မှနောက်လိုက်မလုပ်ချင်ဘူး Emma fast ဗောเนาะ fast ပဲသူတို့อ่ะအဲခေါင်းဆောင်ပဲလိုချင်တယ်သူတို့อ่ะဟိုကြံစားပြီးမှလှုပ်တတ်တဲ့အတွက်လဲသူထိတ်တန်းရအောင်မြင်တယ်များတယ်ဟုတ်ကဲ့ဟုတ်ကဲ့เนาะတက္ကနန်းသမားတက္ကနန်းဟုတ်တာဗောအော်ဟုတ်တယ်တောင်းဆရာမအောင်ပါဆရာမကြီးဆရာမကြီးလားဟုတ်ကဲ့ဟုတ်ကဲ့အဲဆိုနှစ်နှစ်ကနန်းသမားတွေရဲ့စိတ်နေတဘာဝလေးကိုနည်းနည်းပြောပြပြမယ်နှစ်ကနန်းသမားတွေကရန်ကိုနူးညံ့တယ်တိမ်မွေ့တယ်နော်စိတ်တက်အားလည်းကောင်းတယ်ဒါပေမဲ့လူအားကြတော့သူတို့ကပျော့ပြန်တယ်သူတို့ကနော်အနူးညံ့လောအနူးညံ့လောကတော့သူတို့ရဲ့ရည်ရွယ်ချက်တွေကတအားကောင်းတယ်ဟုတ်ကဲ့နော်သူကဟိုဘဝမှာဘာပဲလွတ်လွတ်ဘာပဲကန်ကန်ကောင်းတာပဲလွတ်လွတ်ဆိုးတာပဲလွတ်လွတ်နှစ်ကြိမ်နှစ်ကထက်ရထက်ရဖြစ်တတ်တယ်။ဥပမာပြောမယ်ဆိုရင်တမီးထီပေါက်မယ်ဆိုရင်လည်းနှစ်ခါပေါ့။ကောင်းရနှစ်ခါ။အဲအဲ့လိုမျိုးပေါ့နော်။ထီပေါက်မယ်ဆိုရင်နှစ်ခါသူတော့ပေါက်တယ်။တခုတည်းပြောကျင်တာကဘာလဲဆိုတော့နှစ်ကနန်းသမားတွေကအများသောအားဖြင့်လူဝင်စားတွေဖြစ်တတ်တယ်။ဟုတ်ကဲ့ပါ။အဲ့ဒါနော်နှစ်ကနန်းသမားလူဝင်စားတွေဖြစ်တတ်တယ်။ဟုတ်ကဲ့ပါ။တောင်းကနန်း။ဆုံးပါလား။ဘာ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 တဲ့ကနန်းမရောက်ရအောင်။မရောက်ဘူး။ညံသွားနေတာ။ဟုတ်တယ်။ဟုတ်ပါပြီ။ကဲဟုတ်ပါပြီ။တုံကနန်းသမားတွေကစိတ်မြေတဘာဝလေးပြောပြမယ်ဆိုရင်တော့တုံကနန်းသမားတွေကစစ်တက်နဲ့ပတ်သက်တဲ့ကိစ္စလေးတွေပေါ့နော်သူတို့ကစစ်ဘက်ဆိုင်ရာအနေနဲ့ပတ်သက်တဲ့ကိစ္စလေးတွေသူတို့ကစိတ်ဝင်စားလဲညာတော့အားဖြင့်ဩဇာပေးကောင်းတယ်သူတို့ကနော်ဟိုတုံကနန်းသမားတွေတော်တော်များများထိတ်တန့်ရအောင်မြင်တယ်ဟုတ်နော်သူတို့ကစစ်အကြီးကြီးတွေပါဖြစ်တယ်နော်စစ်တက်ကအကြီးကြီးကောင်းဆောင်နေတဲ့တုံကနန်းသမားတွေများတယ်ပေါ့ပြောချင်တဲ့တော့ပေါ့နော်သူတို့ကဩဇာပေးလဲကောင်းတယ်ငယ်သားယူတည်အောင်လဲသူတို့ကနေတတ်တယ်သူတို့ဘဝမှာနော်ငယ်သားอยู่တည်အောင်လဲသူတို့ကနေတတ်တယ်တုံးနဲ့တမတွေကထူကြတာကမြောက်ပင်ပြောတာလုံးဝမကြိုက်ဘူးသူတို့ဘဝမှာနော်သူတို့လာမမြောက်နဲ့သူတို့မကြိုက်ဘူးကြောင်လဲသိတယ်ဟောသိတယ်သူတို့ကသိတယ်အဲ့လိုကြောင်မှန်တိုင်းပဲပြောမှန်တိုင်းပဲပြောဟုတ်ကဲ့ပါတုံးနဲ့မြောက်ဝင်ပြောတာမကြိုက်နောက်ပြီးတော့စိတ်မြန်တယ်ဒေါသကြီးဟုတ်ကဲ့နော်တော့တုံးပြီးတော့လေးသူပါလဲမပါသေးဘူးမပါသေးဘူးကနန်းကြီးကနန်းကြီးสมองติละกูนี่กูติเลยกันนะ6อ๋อเออ6เหยียดเลยตุ๊ๆบ้า6เหยียดโอเคหอบไปแล้วสุดแล้วอ๋อยอมมั้ยยောက်ล่ะมั้ยไม่ใช่ลีกนันปริตติฤทธิ์อยู่อ่ะลีกนันปริตติค่ะโหลีกนันปริตติฤทธิ์ก็ปล่อยไปเหมือนสุดแล้วลีกนันตมะฤาตรุ้ยบวะมาโหนายกันยีเนี่ยปัตตะตะกิสสะเลยยันใส่ဝင်ซะเลยเนาะตรุ้ยนี่ឧបริยะติยีเสื่อตาฤุเนาะกูหลွတ်တော့มาบ่เปียดิឧបริยะติยีเสื่อตาฤุมูวาระติเปลี่ยนตาฤุแต่ฤาลีกนันตมะฤาส่งยอดติกิสสะ
လေကနန်သမားတွေလူအများစုနဲ့ပတ်သက်တဲ့ကိစ္စတွေအရင်စိတ်ဝင်စားတယ်သူတို့သူတို့ဘဝမှာအတိုက်အခံအငင်းကုန်လေးတွေမပါဘဲနဲ့စကားမပြောတတ်ဘူးဟုတ်သူတို့ကနောက်ပြီးတော့ထူးခြားတာသူတို့မှာအမြဲတမ်းလှုပ်ဝက်ရံသူရှိနေတယ်အနီးကပ်ရံသူရှိနေတယ်တမီးတို့သိအောင်လွယ်လွယ်ပြောမယ်ဆိုရင်တော့ကျွန်တော်ဗိုလ်ချုပ်အောင်ဆန်း73ရက်နေမူရဟုတ်ကဲ့73ရက်နေဘူးကဘုကျောင်းဆန်းလောက်ကြံခံအဲအဲ့လိုမျိုးပေါ့နော်ပေါင်းလိုက်လို့ရှိရင်လေးကလန်တမ4ရက်73ရက်22ရက်တမလေးဒီလေးကလန်တမလေးအကျုံးဝင်တယ်အမြဲတမ်းလှုပ်ဝက်ရံသူရှိတယ်သူတို့ကလွယ်လွယ်နဲ့ဘသူ့ကိုမှမိတ်မဖွက်တော့ဘူးဟုတ်ကဲ့နော်အဲလေးကလန်တမတွေအထူးကြကြဒါစီပွားရေးကြတော့တအားအားနေတယ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့လိုလေးရှိတယ်ဟုတ်ကဲ့ပါရှင်ငါကနေပြိတ္တထောက်လို့ရအောင်ဆရာကြီးပါရှင်နော်ဟုတ်ပြီကဲတမီးတို့လက်ရောက်လာလိုက်မယ်နော်မကြောက်အဲ့တော့အာကနန်သမားတွေကိုပြောပြပေးမယ်။အာကနန်သမားတွေကဘာလဲဆိုတော့ဘာပဲလှုပ်လှုပ်ဘာပဲကြံကြံသူတို့ကခယူတဆိုင်လှုပ်တတ်တယ်အင်တိုက်အားတိုက်လှုပ်တတ်တယ်နော်ဘရော့မှသူတို့နောက်မဆုတ်တတ်ဘူး။နော်ဘလောက်ခက်ခဲကြုံကြုံသူတို့ဘဝမှာသူတို့နောက်ကိုဆုတ်သွားလဲဆိုတာမရှိဘူး။အာကနန်သမားတွေနောက်ပြီးတော့ငွေရှာလွယ်တယ်။ငွေရှင်တယ်ပြောရမယ်။အဲဟို၅၃လုံးဘွားတွေဆိုလို့ရှင်ပို့ပြီးတော့ဘဝမှာတေချာပေါက်ချမ်းသာဆိုလိုတဲ့အတိတ်ပဲတမီး၅ရက်၅လ2005 5ရက်5လ2015အဲ့လိုမျိုးပတ်ဒီမှာ၅၃လုံးပါခဲ့တဲ့လူတွေဆိုလို့ရှိရင်ဘဝမှာတေချာပေါက်ချမ်းသာ။အင်းသူတို့ကတော့ငွေပြည့်နေတဲ့ဆရာတွေသူတို့ကဟိုစိတ်တော့တစ်ဖက်လူအားနာတတ်တဲ့စိတ်တော့ရှိတယ်။ငါးကနန်းသမားရဲ့ဒါကြောင့်မလို့နည်းနည်းလေးစိတ်အပြောင်းလဲလေးတွေတော့ဖြစ်တတ်တယ်။ထူးခြားတာတကူကငါးကနန်းသမားရဲ့လုံးဝမလိမ်တော့ဘူး။အော်။ဒါအဲ့လိုလေးရှိတယ်။ချောက်ပြီ။ချောက်ပြီ။ချောက်။ဆုံးလိုက်တာ။ချောက်လိုက်ပါဆရာ။ဟာ။ဖြစ်ကြရဲ့။ကြော်ပြောလိုက်မယ်။တော်ရဲ့ဆရာ6ခွန်ကိုကြော်လိုက်သူကခွန်ဟုတ်ပါရောပါအဲ့တော့6ခဏတမားတွေရဲ့စိတ်နေတဘာဝလေးကိုပြောပြမယ်ဆိုရင်6ခဏတမားတွေကအရန်ကိုညှို့တဲ့အားရှိတယ်နော်အနုပညာဉာဏ်ရှိတယ်6ခဏတမားတွေကနော်နောက်ပြီးတော့အလှပရမ်းကြိုက်တယ်6ခဏတမားတွေနော်အဲသူတို့ရဲ့ဘဝမှာလူညံ့တိမ်မှုတဲ့ကိစ္စတွေဖြစ်တယ်များအားလုံးဆောင်ရွက်တယ်နောက်ပြီးတော့အပေါင်းအသင်းဆန့်6ခဏတမားတွေကနော်ပေါင်းအသင်းဆန့်တယ်သူတို့အလုပ်ကြိုင်တဲ့အခါကျလို့ရှင်ဘာပဲလွတ်လွတ်ဘာပဲကြိုင်စစ်စစ်တေချာလို့ဒါပေမဲ့တခုတတိချာသူတို့ဒေါသအရင်ကြီးရဟုတ်သူတို့ဒေါသကြီးရင်လေဘာမှမမြင်တော့ဘူးကမူရှူတို့တွေဖြစ်သွားသူတို့အဲ့လိုဒေါသပေါက်ပွဲတာ၃လက်တုံးတွေပစ်ပောက်လိုက်ပြီဖြစ်လို့လဲပါဇက်ထဲမဟုတ်ဆိုင်လားပါဇက်ထဲဟုတ်တယ်စိတ်တူလို့စိတ်တူလို့ပါဇက်ထဲပဲပစ်တဲ့လေဟုတ်ကဲ့ပါဆရာကဲနောက်တစ်ယောက်ကအဲ့ဒါရှစ်ကိုကြော်လိုက်တာပါဆရာကောင်းတော့ပေါ့အဲဟုတ်ပြီခုနှစ်ကနေသမားတွေရထူးခြားချက်ကဘာရှိလဲဆိုသူတို့ညှို့တာတော်တော်ပြင်းတယ်ဆိုလိုတာလူတစ်ယောက်ကဗျာသူကားစီးတဲ့ခါမှာသူတို့ကဟိုဘက်ကိုကြောပေးနေတယ်။ဒါပေမဲ့အဲ့လူတယောက်သူကနေဘိုင်မဟုတ်ပဲစိုက်ကြည့်လိုက်ခါမှာဟိုကြောပေးထားတဲ့လူကလိုလိုလှဲ့ကြည့်တယ်။သူ့ကိုကြည့်နေတယ်လို့ထင်တယ်။သူအဲ့တော့ပြောချင်တယ်သူရဲ့အိုက်ပါဝါအရန်ကောင်းတယ်။ခုနှစ်ကနန်းတက်မှညှို့တာပြင်းထန်တယ်။ချုံမဲဟိုဘက်လဲ။တဘလောပြန်မလဲလား။နောက်ပြီးတော့အမှုပညာလုပ်ငန်းနဲ့ပတ်သက်လာလို့ရှိရင်တေချာပေါက်သူတို့ထိတ်တန့်ရအောင်မြင်တယ်။နာမည်ကုန်သတင်းကြော်စောတယ်။စာရေးဆရာလုပ်မယ်ဆိုရင်လည်းသူတို့ကအောင်မြင်တယ်။ဆိုင်ဆက်လုပ်လို့ကျွန်တော်တို့ဘာမြင့်သိမ့်ခါဆိုရင်ခုနှစ်ကနန်းတက်မှာ25နှစ်မွေးတာဆိုင်ဆရာနဲ့အောင်မြင်တယ်အဲအဲ့လိုမျိုးနော်ပြည်ပညာရဲ့နဲ့လည်းအောင်မြင်တယ်ထိတ်တန့်ရအောင်မြင်တယ်နောက်ပြီးတော့ခုနှစ်ကနန်းတက်မတွေကဘာပဲလုပ်လို့ဘာပဲကြံသူတို့ကတွေးတောကြံစားပြီးတော့မှလှုပ်တတ်တယ်ဟိုအကြီးကြီးတွေကြံစီကြံတတ်တယ်ပေါ့ကြံပြီးတော့မှလှုပ်တတ်တယ်ပေါ့နော်နောက်တစ်ခုကခကြီးသွားတာရန်ဝါသနာပေါ့မိမိမရောက်ဘူးသေးတဲ့နေရာဒေသအစ်စ်တွေဆိုလို့ရှိရင်အရန်ကိုသွားတယ်သွားကြတယ်နောက်ပြီးတော့စူဇန်လေးလာခြင်းနဲ့စိတ်တည်းရှိတယ်သူတို့မှာနောက်ပြီးတော့အသေးစမ်းတွေကိုရန်ဝါတနာပါတယ်ဆိုလိုတာကိုယ့်ရဲ့အိမ်မှာဒီပုံလေးဒီနားမှာချိန်ထားတယ်ဒီလိုက်ကလေးဒီနားမှာချိန်ထားတယ်ကြာရင်ယူဝါပြောင်းကျင်တယ်အဲနောက်တလားလောက်နေအဲ့လိုမျိုးအသေးစမ်းတွေကိုရန်နှစ်သက်တယ်သူတို့ကခုနှစ်ကနန်းသမားရဲ့ထူးခြားချက်ဒါပေမဲ့တခုကဘာလဲဆိုခုနှစ်ကနန်းသမားတွေကသတိထားမယ်ဟာဒေါသကြီးရဲ့လက်စားချီလိုတဲ့စိတ်ရှိတယ်ခုနှစ်ကနန်းသမားတွေငါတို့သတိထားနေကြနော်လာစားရပါလားချင်းနေကိုကိုရီးယားသူ့လုံးမှာများတာနေဆိုတာနဲ့များပါဟုတ်ကဲ့ပါဆရာအဲ့တော့နောက်တစ်ယောက်ရှစ်ကနန်းတမနော်ရှစ်ကနန်းတမတွေကတော့လုပ်ငန်းကြီးတွေလုပ်တတ်တယ်သူတို့ရဲ့ဘဝမှာနော်နောက်ပြီးတော့ဂမ်ဘီယာဆန်တဲ့ကိစ္စတွေအရင်စိတ်ဝင်စားတယ်သူတို့နော်ဟိုဘာသာရေးနဲ့ပတ်သက်လာလို့ရှင်လဲအယူပြီးရရှစ်ကနန်းတမတွေနောက်ပြီးတော့ပရာဟိတလုပ်ငန်းတွေကိုတအားစိတ်ဝင်စားတယ်ကိုချိုးမကြည့်ဘူးသူတို့ကသူတပားအတွက်အများအတွက်ပရာဟိတအလုပ်တွေပဲသူတို့ပြောရမှာအမြဲတမ်းလုပ်တယ်။ဒါပေမဲ့အဲ့လောက်သူတို့ကောင်းအောင်လုပ်တော့လဲပဲသူတို့ချီကျူးမခံအောင်သူတို့ပြောဘယ်လိုလဲဆိုတော့တမီးတို့ကြားဖို့မှာပေါ့။တေပြီးမှချီကျူးခံ။သူတို့ရဲ့နာမည်ကုန်တဲ့တင်းတော့ကြံနေတယ်။နာမည်ကုန်တဲ့တင်းကြံခဲ့တေပြီးတော့မှာလက်ရှိသူတို့ပင်ပန်းခံပြီးကြိုးစားလောက်ကန်နေတဲ့အချိန်မှာသူတို့နာမည်မထွက်ဘူး။နော်သူတို့ရဲ့ဘဝမှာပါလဲဆိုရင်တက်လို့ရှိရင်ထိတ်ဆုံးရောက်တယ်ကြာရင်တော့အောက်ဆုံးကြတယ်။သူတို့အဲ့လိုမျိုးဟိုပ
ဘဝမှာအတက်အကျအနေအမြင်ကြီးကျန်းတယ်ရှင်ကျန်းသူတို့ကနော်ရှေကနန်းသမားတွေကဘာသာရေးနဲ့ပတ်သက်လာတော့တအားယူတည်တယ်သူကနော်အဲရှေကနန်းသမားတွေကစိတ်နဲ့တဘာဝလေးပေါ့ဟုတ်ကဲ့ပါအဲ့တော့နောက်ဆုံးကနန်းကိုယ်ပဲတန်းတယ်နောက်ဆုံးကတော့ကနန်းကအမြင့်ဆုံးအမြင့်ဆုံးကကိုယ်ကနန်းပါကျွန်တော်လည်းကိုယ်ကနန်းသမားပါပဲကျွန်တော်28နှစ်မွေးလာဆိုကိုယ်ကနန်းသမားပေါ့ကိုယ်ကနန်းသမားတွေကဘာတွေဖြစ်တယ်လဲဆိုလို့ရှင်သူ့ရဲ့ဘဝမှာကောင်းတာပဲလွတ်လွတ်ဆိုးတာပဲလို့အမြဲတမ်းအတိုက်ခံလေးရရှေ့ရနေကားစီးထားတယ်အဲ့ဒီတိုက်ခံတွေကိုနောက်ဆုံးမှကြော်လွားဝရတယ်ကိုကနန်းသမားတွေကြော်လွားပြီးတော့အောက်မြင်တာများတယ်ကိုကနန်းသမားတွေကပြီးတော့စေရေးတို့အုတ်ချုပ်ရေးတို့လည်းကျွမ်းကျင်တယ်ကိုကနန်းသမားတွေဘဝမှာလည်းဆရာလုပ်ငန်းတွေနဲ့အောက်မြင်တာများတယ်ပေါ့နော်ထိတ်တန့်ရအောက်မြင်တာများတယ်ဘဝတခုတတိထားရတာဘာလဲဆိုကိုကနန်းသမားတွေကဟိုစိတ်မထိန်နိုင်ဆိုမိမတူအောင်ပျက်စီးသွားတတ်တယ်အော်မိမတတိထားနော်အမျိုးသမီးဆိုရင်ရောအမျိုးသမီးမဟုတ်ဘူးကိုယ့်ရဲ့အမျိုးသမီးမဟုတ်ဖက်နဲ့တခြားမိန်းမတူနဲ့အဲ့လိုမျိုးပေါ့နော်အမျိုးသမီးဆိုရင်အမျိုးသားကိုတတိထားပါအဲ့အဲ့လိုမျိုးအမျိုးသမီးဆိုမျိုးသားတည်းအမျိုးသားအမျိုးသမီးအဲ့လိုမျိုးနော်အပြန်အလှန်ပေါ့ဟုတ်ကဲ့ဆရာဒါဆိုလို့ရှိရင်တော့တက်ကနေပြီးတော့ကိုကြီးပေါ့နော်ဒါတော်တော်လေးတော့စုံသွားပါပြီအဲ့တော့ဆိုပေါ့နော်ဒီအချိန်လေးကတော့နောက်ဆုံးတစ်ခုလောက်မင်းချင်တာကဟုတ်ကဲ့အဲ့လိုမျိုးကိုရဲ့ပေါ့နော်မွေးနေ့မွေးရက်ပေါ်ကိုလိုက်ပြီးတော့အဲ့ပုံကိုတွေကတစ်နှစ်ပတ်လုံးအဲ့လိုမျိုးပုံစံတိုင်းဖြစ်နေရလားဥပမာဒီလမှာဆိုလို့ရှိရင်ရောဒီလအတွက်ထူးခြားပြီးတော့သူတို့အတွက်ကန်ဆိုးခြင်းကန်ကောင်းခြင်းတွေရှိနေမလားပေါ့နော်တန်ညံ့ခြင်းကန်ကောင်းခြင်းတွေရှိနေမလားဆိုတာလည်းသိချင်ပါတယ်ဆရာအဲဒီလအတွက်ကန်အနှဲငယ်နေနေပေါ့နော်ကန်ငယ်တဲ့ကနန်းသမားကတော့6ကနန်းသမားဖြစ်တယ်နော်6ကနန်းသမားတော့ဒီလနည်းနည်းလေးကန်ငယ်တယ်ပေါ့နော်ပြောရမယ်ဆိုလို့ရှိရင်အဲ့တော့သူတို့အတွက်အထူးရက်တရားလေးတစ်ခုလည်းပြောပြပြီးပြတ်ဟုတ်အဲ့ဒါပါလဲဆိုလို့ရှိရင်အပြာရောင်ရက်6လက်နော်အပြာရောင်ရက်6လက်နော်ရက်6လက်ပဲတောက်တော်ရည်ရေတန်း6ခွက်ပဲ6ခွက်ရင်နော်နောက်တစ်ခုကကျွန်တော်တို့ဒီဟိုခရမ်းပြာရောင်တစ်ခွက်လေးတွေ့ဘူးမှာပါရောင်းနော်အဲ့ဒါလေးက6ပွင့်အဲ့ဒါလေးကိုမိမိရဲ့မွေးနံတောက်မှာတွားပြီးတော့လှူလိုက်မယ်ဆိုလို့ရှိရင်ကံစားတာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးချမ်းသာတွေရောက်ရှိလာပါလိမ့်မယ်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါရှင်ဒီတော့ဟိုဒါတော့မိမိတို့မင်းမြတ်နဲ့အလှည့်ပေးသွားပြီပေါ့လေနောက်ထပ် break မှာဆိုလို့ရှိရင်ပရိသတ်တွေကဟိုမင်းမြတ်နောက်မှာဆရာတို့တို့မှာလည်းတို့ရက်တွေပြောမယ်ပြီးတော့တို့သိကျင်တဲ့အကြောင်းအရာရှိမှာပေါ့ဘလိုပုံစံမျိုးနဲ့မင်းမြတ်ရမလဲဆိုတော့လေဆရာပြောပြပေးခဲ့ပါအောင်ဖုန်းဆက်တဲ့အခါမှာဟုတ်ဖုန်းဆက်တဲ့အခါမှာတော့၎င်း Facebook ကနေတော့၎င်းမင်းမြတ်နဲ့အခါမှာမိမိရဲ့အသက်ငယ်နေ့လေးရဲ့နှစ်ခုပြောလိုက်မယ်ဆိုလို့ရှိရင်တော့မင်းမြတ်ဆန်ဆန်ကျွန်တော်တို့အချိန်ကုန်တက်တာပြီးတော့ပြန်လည်ဟောကြားပေးနိုင်မှာဖြစ်ပါလိမ့်မယ်เนาะအသက်ကတော့ဘယ်လောက်ရှိပါပြီကျွန်မကတော့ဗာနေသားသမီးပါအဲ့နှစ်မျိုးသိကြလည်းရပါပြီခင်ဗျာအသက်ရောပေါ့เนาะဘာအကြောင်းသိကျင်နေဆိုရင်သိကျင်တဲ့အကြောင်းရအောင်မေးတိုက်တဲ့အကြောင်းရအောင်မေးเนาะကျန်မာရေးလူမှုရေးစီးပွားရေးအိမ်ဆောင်ရေးပညာရေးကြိုက်တာအောင်မေးအဲ့နှစ်ချက်သာပါပါစေမြန်မြန်နဲ့တက်တက်လေးကျွန်တော်အချိန်ကုန်တက်တာပြီးတော့ဟောကြားပေးနိုင်မှာဖြစ်ပါလိမ့်ခင်ဗျာဟုတ်ကဲ့ပါဆရာအဲ့တော့ဒါပြည်သက်တွေကလည်းခုလောက်ဆိုရင်ဒီလောက်ပါပြီခဏနေလို့ရှိရင်သူတို့ဒါဖုန်းခေါ်ဆိုပြီးတော့မင်းမြန်တဲ့အခါမှာခုနဆရာပြောထားတဲ့အတိုင်းပဲကိုယ့်ရဲ့အသက်ရဲ့ကိုယ့်ရဲ့မွေးတဲ့မွေးရက်ပေါ့နော်အဲ့မွေးရက်လေးနှစ်ခုဟုတ်မွေးနေ့ပေါ့မွေးနေ့လားမွေးနေ့ဆိုတာကဥပမာတနင်္ဂနွေလားစနေလားပေါ့အဲ့ဒါလေးပြောချင်တယ်အဲ့ဒါဆို6/8ဒါပြောစရာမလိုဘူးအဲ့မလိုတော့ဘူးလားနော်ထည့်ပြောကြမလို့ပို့ပြီးတော့မြန်ကျင်ပေါ့နော်ထည့်ပြောရင်လည်းရတာပေါ့ထည့်ပြောလည်းရတယ်ဟုတ်ကဲ့ပါအဲ့တော့ဒါဆရာပြောသားသလိုပါပဲကိုယ့်ရဲ့အသက်ကိုယ့်ရဲ့မွေးနေ့လေးရဲ့အဆင်ပြေမယ်ဆိုရင်တော့ကိုယ့်ရဲ့မွေးရက်လေးရဲ့ပါထည့်ပြောပြီးတော့ဖုန်းဆက်ပြီးတော့မင်းမြန်လို့ရပါပြီအခုတော့ခေတ္တပြုတ်မီစီစဉ်ရဲ့ဒါရိုက်ထုတ်လေးတင်ဆက်မှုခဏလေးရနာဝင်ပြပါရှင့်